ဟုတ်ကဲ့အားလုံးပဲမိကြပါခင်ဗျာ Tobias Cage ချန်နယ်ကနေချုပ်လိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ video ဒီပုံကိုကြည့်အောင်ခင်ဗျာအားလုံးကြည့်ကြပါအိုးအမပူစလုံးအောင်ပူပါတယ်ဗျာနော်ကျွန်တော်ပြည်သူတွေစိတ်ပြက်တယ်ဗျာတော်တော်ကိုအားမလို့အားမရဖြစ်ရပါတယ်ဟာနော်ဗီတီစုကွဲမောင်စုမှောက်ထိခနဲ့စုပြစ်ခနဲ့ဗျာနော်အဲ့တော့စိတ်နှိမ်မကောင်းဘူးဗျာနော်နော်စိတ်ကျိုးတတ်တယ်ဗျာကျိုးပေါက်တတ်တယ်နော်ဟိုစိတ်လို့ဟာလာဟိုအမွေးတွေရပြီးတော့နေမီတွေတိမ့်ပယ်ပြီးတော့ထူးစစ်အသွင်နေတယ်နော်အမွေးတွေရနေရင်လည်းတမျိုးပေါ့ဗျာအခုကစိတ်နေလို့စိတ်နာကြာလေတဖြည်းဖြည်းကျိုးလေစိတ်နာကြာလေကျိုးလေပဲကျိုးပေါက်ပြီးတော့နော်တမျိုးပြီးတမျိုးတနေပြီးတနေတဲ့စကံပြီးတဲ့စကံစည်ရင်းနေပဲနေမီတွေဆုံရှုံသွားတာနေမီတွေပြေးလိုက်ရတာเนาะအတွေ့အကြုံတွေညာနေပြီလေဗျာเนาะအတွေ့အကြုံတွေเนาะအဲ့တော့ဒီပလောင်နေကိုကနေเนาะဘာတောက်ကျင်ရှိတယ်ဘာ view ဟာတုံးတယ်ဘလို့เนาะရှင်းပြီးတော့ဘလို့ view ဟာတုံးတယ်ဆိုတာလေဒါကျွန်တော်တို့တောင်းရင်ရှိတဲ့သူတွေအထက်အကြီးကြီးတွေလက်ပိုက်ကြည့်နေလို့မရတော့ဘူးဗျာ။နော်။နော်။ပို့ဖို့မတွေးကြပါနဲ့ဗျာနော်။အဲ့လိုစစ်ကိုစစ်နဲ့တူအောင်နော်တိုက်ပေးကြပါ။နော်။အဲ့တော့အခုလက်စိတ်နေတာနော်ပင်လေဘူးတို့နော်ထိကြိုက်တွင်းငယ်တပိတ်ချင်းကြောက်ကြီးတောင်ခမ်းအောက်နှစ်ပတ်ကျော်နော်ရက်20လောက်ရှိနေပြီဗျာစိတ်နေတာနော်အချိုးပြောင်းသိမ့်ပြီဗျာနော်အချိုးပြောင်းတင်ပြီဒါတခုခုနော်ပြောင်းလဲရမယ်လीနော်အင်အားပြောင်းပါလားလက်နဲ့ပြောင်းပါလား view ဟာပြောင်းပါလားနော်အင်အားတွေစွန်းအားပြစ်စွန်းအားပြစ်လက်နဲ့တွေဖြည့်ပါလားခင်ဗျားတို့အင်အားတွေဖြည့်ပါလားစီနီး view ဟာတွေပြောင်းပါလားနော်မြေပိုင်ရင်စစ်နိုင်ခဲ့တဲ့အဲ့တော့ဒီအားနဲ့စစ်ကစားပြီးတော့အင်အားရဲ့အသုံးပုံနှစ်ပုံကိုနော်နည်းမြေနော်အပြင်ဘက်မှာနောက်ဘူးသိမ့်ပါလားเนาะဒီကောင်လေးခြေချပြီးဟဲ့လားဒီကောင်လေးအာယူတဲ့နောက်သုံးလမ်းဆုတဲ့နေရာကိုเนาะเนาะပြစ်ကူပေးပါလားစစ်ကူပေးပါလားအဲ့တော့ဝိုင်းပတ်ပေးဆိုပါလားဒါပြူဟာသုံးနေเนาะစစ်ကူစစ်နဲ့တူအောင်တိုက်ဖို့လိုပြီဗျအဲ့လိုခန်းစစ်ခန်းစစ်နဲ့ကိုတက်ကိုစခန်းကိုနေရာလေးကိုပဲခံနေတာကိုစိန်နေတာစိန်နာကြတော့ခင်ဗျားတို့ကြိုးကြိုးသွားတာเนาะဒါတော့ပြောင်းသိမ်းပြီဗျာเนาะဒါကျွန်တော်တို့ပုံရိပ်တွေကြာပြီဗျာเนาะတိတ်ခါလေးကြာပြီရှက်ဖို့လည်းကောင်းတယ်ဗျာเนาะခြေလင်းတိုင်ရင်တင်းရင်ဆိုခင်ဗျားတည့်ရတော့မခံ Sorry ကြည့်ပြီးတယ်မဆူများအားလုံးကိုလည်းသူပဲကျူးနေချင်ပါလေခုဘယ်လိုလဲပတ်သက်ပြီးခုမှလည်းပြေးခဲ့ပါအောင်ဗျာအားလုံးကျေးဇူးပါ